ပမာနိုင်ငံလုံးဆိုင်ရာကျောင်းသားများတမကဘကတာနဲ့တက္ကသိုလ်ကျောင်းသားများတမကတက္ကသတို့ပူးပေါင်းပြီးလက်ရှိဟောင်ကောင်မှာပြုလုပ်နေတဲ့ဒီမိုကရေစီလှုပ်ရှားမှုမှာပါဝင်တဲ့ကျောင်းသားတို့ကိုထောက်ခံကြောင်းလှုပ်ရှားမှုတစ်ခုကိုအော်တိုဘာလ၄ရက်နေ့ညနေ၅နာရီဝန်းကျင်ကရန်ကုန်မြို့ရှိမဟာဗန်နူးလာပန်းခြံမှာပြုလုပ်ခဲ့ပါတယ်။ထောက်ခံမှုပြုလုပ်ရာမှာဘကတာနဲ့တက္ကသအဖွဲ့ဝင်30ခန့်ပါဝင်ခဲ့ပြီးဟောင်ကောင်ကျောင်းသားလှုပ်ရှားမှုကိုထောက်ခံတဲ့မတရားမှုတွေလွှမ်းမိုးနေသူတွေငါတို့တိုက်ပွဲဝင်သွားမယ်စရက်ဗနိုင်းတွေကိုကင်ဆောင်ပြီးပြုလုပ်ခဲ့တာဖြစ်ပါတယ်။ဘာကသနာအဖွဲ့ချုပ်ကကျွန်တော်တာကသာဟောအခုတော့ကျွန်တော်ကျောင်းသားတွေညီကိုတွေအားလုံးအစည်းအဝေးတစ်ခုရှိတယ်ကျွန်တော်အစည်းအဝေးပြီးတော့ကျွန်တော်ဟောင်ကောင်နဲ့ပတ်သက်ပြီးတော့ကျောင်းသားလှုပ်ရှားမှုတွေဖြစ်နေတယ်ဟောင်ကောင်မှာဒီမိုကရေစီနဲ့ပတ်သက်ပြီးတော့အဲ့တော့အဲ့ဒီမိုကရေစီနဲ့ပတ်သက်ပြီးကျောင်းသားလှုပ်ရှားမှုတွေလားကျွန်တော်တို့နိုင်ငံကကျွန်တော်တို့ကျောင်းသားအဖွဲ့စီကျွန်တော်ကျောင်းသားတွေဘယ်လိုမျိုးပူးပေါင်းမရင်ကောင်းမလဲကျွန်တော်တိုင်ပြီးတယ်တိုင်ပြီးတော့အခုအဲ့ဒီတောင်းတနေရနေပြီးတော့ကျွန်တော်တို့ဟိုပါဝင်ပြီးတော့ပူအောင်မယ်ဆိုပြီးတော့ကျွန်တော်တို့ဒီဟောင်ကောင်ရဲ့ကျောင်းသားတွေဥဆောင်တဲ့ဒီမိုကရေစီရဲ့လှုပ်ရှားမှုဟိုထောက်ခံတဲ့အနေနဲ့ကျွန်တော်ဒီနေ့အဲဒီလောင်းကပန်းညမှာပေါ့ကမ်ပိန်းလေးလုပ်ဖြစ်တာပေါ့ဒါအများကြီးတော့မဟုတ်ပါဘူးအဲဘာသာသာလည်းသူအခုမှဆိုသူအခက်ခဲရှိရမှာကွန်မြူနတီလက်နော်ရေးပိုင်းရှိကျွန်တော်တို့တာကသာကတော့ဟိုဟောင်ကောင်ကကျောင်းသားတွေရှိကိုကျွန်တော်အီးမေးလ်ဆောင်ပို့တာအဲဒါကိုထောက်ခံဆိုတဲ့အီးမေးလ်ဆောင်ကျွန်တော်မကြခင်မှာကျွန်တော်ဒါကိုဆက်ပို့သူတို့ရှိကို statement တောင်လမ်းပို့ပြီးတော့တောင်းလာတောင်လမ်းပို့ပြီးတော့ထောက်ခံကြအောင်ကျွန်တော်နှမ်းပြီးတော့ပို့ပါလားဟောင်ကောင်အုပ်ချုပ်ရေးမှူးရွေးကောက်ပွဲရှင်ပြိုင်မဲ့ကိုယ်စားလှယ်လောင်းတွေကိုတရုတ်ကအဆိုပြုမယ်ဆိုတဲ့ဆုံးဖြတ်ချက်ကိုပြီးခဲ့တဲ့လကချမှတ်ခဲ့ပြီးနောက်ပိုင်းဟောင်ကောင်မှာဆန္ဒပြမှုပြင်းထန်လာခဲ့တာဖြစ်ပြီးအဆိုပါလှုပ်ရှားမှုကိုကျောင်းသားကျောင်းသူတွေတောင်းတဲ့ချီကပါဝင်လှုပ်ရှားနေတာဖြစ်ပါတယ်ဟောင်ကောင်ကဆန္ဒပြသူတွေဟာဟောင်ကောင်အုပ်ချုပ်ရေးမှူးနှုတ်ထွက်ပေးဖို့တောင်းဆိုခဲ့ပေမဲ့အုပ်ချုပ်ရေးမှူးလျှံချန်းရင်ကတော့ရွေးကောက်ပွဲအတွက်အလုံးဆက်လုပ်ရအောင်မှဖြစ်တာကြောင့်နှုတ်ထွက်မှာမဟုတ်ဘူးလို့ပြောကြားထားပါတယ်။ဒါအပြင်2019ရွေးကောက်ပွဲမှာဟောင်ကောင်သားတွေအနေနဲ့၎င်းတို့အုပ်ချုပ်ရေးမှူးကို၎င်းတို့ကိုယ်တိုင်အမည်စရင်းတင်သွင်းကမဲပေးခွင့်ရဖို့လွတ်လပ်တဲ့ရွေးကောက်ပွဲဖြစ်ရေးကိုတရုတ်ဆိုရကအာမခံချက်ပေးဖို့တောင်းဆိုနေကြတာဖြစ်တယ်လို့နိုင်ငံတကာသတင်းတွေကသိရပါတယ်။